ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel တင်ဆက်မှုကိုနားဆင်ဖို့ချိန်ကြပါပြီဒီနေ့မှာပရိသတ်များအားလုံးအတွက်ထပ်မံပြီးတော့ရွေးချယ်ထားတဲ့ဇာလံလေးတစ်ပုဒ်ရဲ့နာမည်ကတော့တဆင်းနိုင်ကိုရင်လေးနဲ့ဖုတ်ဝင်သူဖွားရည်မြဲဒီနေ့ဇာလံလေးကိုမနားဆင်ခင်ပါကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပြီးသွားကြပါအောင်လို့တောင်းဆိုပါရစေခင်ဗျာရွာတော်များကနေစွန့်ငံလာခဲ့တာရွာလျောက်တော့ကိုရင်နန္ဒီရရဲ့တပိတ်ကပြေရှံနေပြီနောက်ကပြဆိုင်ကိုတလဲစီထမ်းလာကြတဲ့ចောင်းသားနှစ်ယောက်ဖြစ်သောညံပွင့်နေဟန်စောတို့နေကင်းကြရင်ပေတိချေထွေပြတန်းကစားမိကြောင်းခုကလေးကတိုင်မြင်လာကြတယ်ကိုရင်နန္ဒီရကတော့ထုံးစံတိုင်းသူဝင်နေကြဖြစ်သောအဖွားတော်အိမ်မြဲတို့အိမ်ရှိရောက်တဲ့အခါစွန့်ငံဝင်ရလိုက်တယ်ညံပွင့်ကဂျေးစီလေးကိုထုလိုက်ပြီးပြုတ်ဟစ်လိုက်တယ်တဝေဝင်နဲ့ဂျေးစီတန်းရဲ့နောက်ကညံပွင့်ရဲ့အတန်ကစူးချစ်ချစ်နဲ့ထွက်ပေါ်လာတယ်စွန့်တော်ပြုတ်ဒီအိမ်မှာကမိသားစု6ယောက်ရှိတယ်။ဖွားအိမ်ရဲ့ကတော့ကောင်းကောင်းမကျန်းမာတာကြာပြီ။လွန်ခဲ့တဲ့နှစ်လလောက်ကပဲတေမတက်ယောဂါပြင်းခဲ့သေးတယ်။ဖွားအိမ်ရဲ့သားကြီးကိုချစ်ထုံးတို့မိသားစုကဖွားအိမ်ရဲ့နဲ့အတူနေကြတယ်။လက်သမားဆရာကိုချစ်ထုံးမှာဇနီးနဲ့သားသမီး3ယောက်ရှိလေတယ်။ဇနီးဖြစ်သူမဝိုင်းကအိမ်မှုကိစ္စဝါဝါကိုတာဝန်ယူရတယ်။သားနှစ်ယောက်သမီးတစ်ယောက်ရှိရာအကြီးဆုံးသားခိုင်မြဲထုံးပင်အသက်17နှစ်ရှိသေးတယ်။အလက်ကောင်ဇာနီထုံးက6နှစ်အငယ်ဆုံးမယူထုံးကတော့ခုနှစ်နှစ်သာရှိသေးတယ်။ဖွားအိမ်ရဲ့တို့အိမ်ရဲ့စီးပွားရေးကိုဖွားအိမ်ရဲ့သားကြီးကိုချစ်လွင်ကပဲထောက်မှပေးထားရတယ်။ကိုချစ်လွင်ကလက်သမားဆရာရွာမှာတော့အိမ်ဆောက်မယ်အိမ်ပြုတ်ပြင်မယ်ဆိုရင်ကိုချစ်လွင်ကိုပဲအားကိုးကြတယ်။ဒါပြင်ကိုချစ်လွင်ကအိမ်တော်ပရိဘောကပညာလည်းရတော့အလုံးနဲ့လက်နဲ့ပြတ်သည်မရှိ။တခုမဟုတ်တခုတော့ကြံဖန်လှုပ်တက်တယ်။ဇပွဲဝိုင်းလေးရိုက်လိုက်ကလထိုင်လေးရိုက်လိုက်နဲ့အော်ဒါရှိရင်လဲဘီရိုကြောင်းအိမ်စတာတွေလောက်ရတယ်။အိမ်ရွှေ့အိမ်မြောက်ကြံကင်းလဲတရားပြင်ကြီးကွေတကားပေါင်အစားထိုးခြံခတ်စသည့်လုပ်ငန်းတွေလဲကိုချစ်လွင်ကိုသာခိုင်းတတ်ကြတယ်။အခြားလက်သမားဆရာတွေထက်ကိုချစ်လွင်ကဈေးမှန်ခြင်းစေတနာပါခြင်းနဲ့အချိန်တိကျမှန်ကန်ခြင်းတို့ကြောင့်ရွာမှာတော့ကိုချစ်လွင်ကအလောက်ရများတယ်။ဒို့ပေမဲ့လူ6ယောက်စားဟိုးကြီးကိုတယောက်တည်းထမ်းနေရတာဆိုတော့စားလောက်ယုံတာပိုသည်ချမ်းသည်မရှိအမေဖြစ်သူဒေါ်အိမ်မြဲကြီးကျမ်းမာကြီးစိတ်ကလည်းရှိသေးသည်မဟုတ်လားဘလောက်ပင်မန်းပင်မန်းအလုတ်လုတ်ရပါစေဗမာလူမျိုးဆိုတာတော့ကိုထမင်းဦးဟင်းဦးတဲကစာအုပ်စာပြားကိုဖျားဆွတော့တင်ချင်းတန်ခါများကိုစွန့်လောင်းချင်းဓလေကမပြတ်ကြပေရခုလဲအိမ်ရှိကစွန့်တော်ပြုတ်ဟစ်တန်ကြားရသည်နှင့်မောင်ဝိုင်းကသူ့သားတွေကိုလှမ်းအော်တော်လေတယ်ခိုင်မဲထွန်းရေခိုင်မဲထွန်းဟဲ့လက်ကောင်ဇာနီထွန်းဘာလုပ်နေကြလဲအိမ်ရှိမှာစုံငန်ကိုတော်လေးရောက်နေပြီလေစွန့်လောင်းချင်ဦးဟဲ့ဆိုရင်ကတော့မမိတော့ဘူးဟေးမေးလဲမအားလို့မဝိုင်းကခိုင်မြဲထုံးကိုအော်ခေါ်ရင်းထူးတယ်မကြား၍ဒလက်စားတဲ့ဇာနီထုံးကိုပါတွဲခေါ်လိုက်တယ်ထို့နောက်ကိုရင်နန္ဒီယကိုလှမ်းအော်ပြောတယ်ကိုရင်ရေဒီကနေ့တော့ဆိုရင်ကမမိတော့ဘူးဖေဟာမနေ့ညနေကချက်ထားတဲ့အမဲသားတပိတ်သားတွေဘယ်ခွေးဝင်စားသွားတယ်မသိပါဘူးတက်တက်ကိုပြောင်းလို့အိုးတော်ဆေးစရာမလိုတော့ဘူးကိုရင်မဝိုင်းကမကြေမနက်နေ့ပြောနေခြင်းဖြစ်တယ်မနက်ကလေးကရှော်ရဖို့ရမည့်အဝတ်တွေစပ်ပြနေရေးစိမ့်သားနကောင်ကရေရင်းကရေကိုအင်းလုံးနှလုံးနဲ့အပြည့်ဖြည့်ပေးထားတယ်။လောက်ရမယ့်အိမ်မှုကိစ္စကတော့တန်းစီနေတယ်။ဒီကြားထဲညကချက်ထားတဲ့အမဲသားအိုးကခိုးစားခံရတော့ကိုချေထုံးတို့လက်သမားတွေစီထမင်းတိုင်းပို့ဖို့အတွက်ဘဲဦးလေးခရမ်းကျင်သီးနဲ့ခြင်ဆက်လေးပြန်ချက်ပေးနေရတယ်။ဇာနီထုံးကစွန့်ထည့်ထားသောဇလုံးကိုယူလာရင်းဖွားဖွားကြီးကနေပေးအောင်ဆိုလို့ခိုင်မဲနဲ့ကျွန်တော်တလဲစီနေပေးနေရမေး။ကျွန်တော်စွန့်သားလောင်းလိုက်မယ်။မဝိုင်းကသားဖြစ်သူကိုကြည့်၍မတတ်မတာဖြင့်တပ်ပြင်းကိုချတယ်။ရောက်ကမဖြစ်သူဒေါ်အိမ်မြဲသည်အဲ့တလို့ပင်အိမ်ရှိလူကုံမအားရအောင်တမျိုးပြီးတမျိုးမရိုးရအောင်ခေါ်ခိုင်းလိရှိတယ်။မကြေနပ်တော့လဲခင်မိုးမျက်နှာဖြင့်ငြိမ်နေရလိမ့်တယ်။ဒေါ်အိမ်မြဲကဒီနောက်ပိုင်းမှာစူးစူးပူပူလှုပ်တတ်တယ်လို့သူ့ယောက်ျားကိုချစ်ထွန်းကိုလည်းသူ့မကောင်းကြောင်းပြော၍တိုင်တတ်တယ်။ချွေးမာနဲ့ရောက်ကမကဘာဦးကလေးကမတဲကြဟုဆိုတော့လဲမဝိုင်းဒီဒီရောက်ကမကြီးပေါ်အမြင်ဆောင်နေတတ်သူတော့မဟုတ်ပါသူဝတရားရှိသေး၍တော့ရောက်ကမပေါ်မညုံမညင်ဖြင့်ပြုစုပေးပါလေ။သို့တော်လည်းရောက်ကမဖြစ်သူဒေါ်အိမ်မြဲကသူ့အားစီလိုအပေါ့ရှာအပြစ်မြင်တတ်တော့လေအခက်သား။ဇာနီထွန်းကစွန်းစလုံးကိုယူ၍အိမ်ရှိထွက်လာခဲ့တယ်။ကိုရင်နန္ဒီယသည်စွန်းလာလောင်းသောဇာနီထွန်းကိုကြည့်၍ပြော့ဖက်ဖက်နိုင်လာသည်ဖြစ်ရာ။ဇာနီမိနေမကောင်းဘူးလား။မင်းကြီးကတော့အားနေနေတယ်လို့ပဲ။ခါတိုင်းဇာနီထွန်းရောခိုင်မြဲထွန်းရောသူတို့ညီကိုညောင်စလုံးကအင်မတန်တွက်လက်ဖြက်လက်ကြသည်ဖြစ်တယ်။ယခုဇာနီထွန်းကြည့်ရတာအာအင်ကုန်ခန်းနေသလိုနွမ်းနွမ်းဖက်ဖက်ရှိနေသည်ဖြစ်ရာကိုရင်နန္ဒီယကဆက်ဆုလိုက်လေတယ်ဇာနီထွန်းကအပြုံးရဲရဲဖြင့်
မနက်ကလမ်းမောင်းတောင်တွင်းရင်ငင်းရတယ်ဗျာရင်ငင်ပြီးတော့နားမလားအောင်းမိတယ်မနာပါဘူးကွင်ရတပည့်တော်ညီကိုနဲ့ဖွားဖွားကြီးခန်းရှိရဖြတ်သွားတော့ခေါ်နှင်းခိုင်းတယ်လေအဲ့ဒါတယောက်လဲစီနေပေးနေရတယ်ရင်ငင်ရတာဒီလောက်မပင်မမှုကွင်ရဖွားဖွားယူနေပေးပြီးလူကွန်နွမ်းဟိုက်သွားတာပဲကိုနေသားစာနီထုံးကညင်းညူညူထိုးထိုးဆိုလာလီတော့ကွင်တန်ဒီယာကပြုံးရင်းဖြင့်တက်ကြီးရွယ်ကိုဖွားဖို့ပြည့်စုံရတာလေကုသိုလ်ရပါတယ်စာနီယာရင်ငင်လုံးပင်မနေရတဲ့ကြားတဲ့ကဇက်တိုက်နေပေးရလို့အားနေသွားတာနေမှာပါရော့ရော့မင်းတို့မောင်နှမ3ယောက်အတွက်ကိုရင်အလှခံလို့ရလာတဲ့မုတ်ကြောက်3ခုစွန့်ခဲ့မယ်။ဒါလေးစားပြီးအားဖြည့်လိုက်ကြနော်။ထဏ္ဍာရီရွှဲနေသောမုတ်ကြောက်3ခုကိုကိုရင်နန္ဒီယကတပိတ်ဖုံးပေါ်တင်ထားမှယူပြီးဇာနီထွန်းအားစွန့်လိုက်သည်။ဇာနီထွန်းကခလေးပီပီဟန်မေမဆောင်မုံများကိုလက်ခံယူလိုက်တယ်။ကိုရင်နန္ဒီယသည်ဇာနီထွန်းကိုကြော်၍အိမ်ထဲကိုလှမ်းကြည့်လိုက်တယ်။လေဒီလေးကန်ခြေလမ်းများဖြင့်ထွက်လာသောခိုင်မြဲထွန်းကိုမြင်လိုက်ရသည့်အခါစိတ်မကောင်းသလိုခံစားလိုက်ရလေတယ်။ခိုင်မြဲထွန်းကြည့်ရသည်ကအလွန်မောဟိုက်နွမ်းနယ်လာသည့်ပုံပင်ခိုင်မြဲထွန်းကအကြောင်းကိုလာလေတတ်တယ်လာလေတိုင်းသူသည်ကိုရင်ဝစ်ချင်းကြောင့်ကိုရင်နန္ဒီယအာရင်ဖွင့်လိရှိသူဖြစ်တယ်အိမ်မှာဆိုသူတို့ညီကိုနှောက်ပင်ပန်းသည်ဟုဆိုတယ်သို့တော်စားအံရမှာကိုတော့ပြင်းသည်ဟုဆိုရှာတယ်ကိုရင်နန္ဒီယလည်းစွန်ကွန်ပြေဆုံးပြီးမှအကြောင်းသို့ပြန်ကြွခဲ့လေတယ်လမ်းတွင်အကြောင်းသားနှစ်ယောက်ကခိုင်မြဲထွန်းတို့ညီကိုအကြောင်းပြောလာကြတာကိုစိတ်ဝင်စားဖြင့်နားဆိုင်ထောင်းမိခဲ့တယ်ခိုင်မဲထုံးတို့ညီကိုနဲ့ចောင်းသားနှစ်ယောက်မှာကစားဖို့ဖြစ်ကြတယ်။ခိုင်မဲထုံးနဲ့ရွယ်တူចောင်းသားញံပွင့်ကခိုင်မရင်လို့မတန်တော့ဘူးကွာ။အရင်ကငါနဲ့လက်ဖွေလုံးနဲ့ကစားရင်ဒီကောင်မျက်နိုင်နေကြ။အခုဒီကောင်အားမရှိတော့ငါသူ့ကိုအသာလေးလဲချနိုင်နေပြီ။ဟန်စောကထောက်ခံတယ်။ဟုတ်တယ်နော်ကိုညံ။ဒီကောင်နဲ့ညီကိုအရင်ကဆိုမတရားပြေးတန်စောတန်တာ။အခုဘာဖြစ်တယ်မသိဘူး။မှိုင်ထွေထွေလေးလီလေးကနဲ့ငါ့ကိုပြောတာတော့သူတို့ညီကိုအဖွားတော်ရင်မဲကိုနှိပ်ပေးနှင်းပေးပြီးခြေကုန်လက်ပန်းကြကုန်တဲ့။အဖွားလည်းတနေ့နှစ်ခါလောက်ကိုနင်းခိုင်းနေတယ်ကွာ။ခိုင်မြမနေပေးခြင်းလို့ရှောင်းနေအဖွားဦးချစ်ထုံးကိုပြန်တိုင်တဲ့။ဦးချစ်ထုံးကသူ့အမေကိုနင်းမပေးရကောင်းလားဆိုပြီးတော့ညီကိုနေအောင်စလုံးရိုက်တယ်ဆိုပဲ။အင်းဘောခိုင်မဲတို့ညီကိုခင်ဗျဦးချစ်ထုံးရိုက်မှကြောက်ပြီးတော့နင်းမေးနေရရှာနေမယ်။ကိုရင်ကမနေနိုင်တာကြောင့်ဝင်မေးလိုက်တယ်။ညံပွင့်ခိုင်မဲတို့ညီကိုဒီလိုဖြစ်တာဘယ်လောက်ကြာပြီလဲ။ညံပွင့်ကလူရေးလဲပြီးပြီးသူ့ထင်မြင်ချက်ကိုပါပြောနေတယ်။ဘာကြောင်မလဲဖေဟာနှစ်လလောက်ရှိပြီတင်တယ်။ဟိုသူတို့ဘွားကိုနှိပ်ပြီးနှင်းပေးနေရတာကများတယ်သူတို့ဘွားကိုနှိပ်ပြီးနှင်းပေးရကနေများအဖွားတော်ကြီးမျက်စီကယောဂါကူတာမပြောတတ်ပါဘူးဒေါ်ကြီးမျက်ယောဂါပန်းထားရင်ကျက်ဆိုပဲဟိုအဲ့ဒီယောဂါချောင်းထိုးဆိုပြီးတော့အမောမခံနိုင်ဘူးလို့ပြောတယ်ဖျားထုံနောက်တော့ကိုရင်ဒီချောင်းရောက်တည်အထိတိတ်ဆိတ်ငြိမ်သွားလေတယ်ကိုရင်နန္ဒီယာကတစုံတစ်ခုကိုနှာနှာချွတ်ချွတ်စဉ်းစားလျက်တူးလေတယ်ဥသူတော်တင်ပေးထားတဲ့လက်ဖက်အစီရင်နဲ့ခိုင်မြဲကိုခေါ်ပြီးတော့စမ်းကြည့်ရင်တော့အဖြေမှန်သိရမှာပဲနေလေစွန်းစားပြီးချိန်ကျရင်ចောင်းသားတရားကိုရွာလေးလှုပ်ပြီးတော့ခိုင်မြဲကိုခေါ်ခိုင်းလီမှာကိုရင်နန္ဒီယသည်ဥသူတော်ကတင်ပေးထားသောပယောဂဆင်းဤဖြင့်ခိုင်မြဲထွန်းအားဆစ်ဆဲကြည့်ရန်ဆုံးဖြတ်လိုက်လေတယ်။ထိုနေ့နေခင်းမ၌အရေးအာဝါဒကောင်းစွာရသောဘုံကြီးချောင်းတွင်ရှိကော့ကော့ပင်ကြီးအောက်ကကိုရင်ငယ်များစာကျက်စာအံကြသောပင်စီပတ်လေကုတ်ပစ်ကြီးပေါ်တွင်ကိုရင်နန္ဒီယနှင့်အတူခိုင်မြဲထွန်းစကားပြောနေလေ။ကိုရင်ကအခေါ်လွှတ်လိုက်၍ခိုင်မြဲထွန်းရောက်လာရခြင်းဖြစ်တယ်။ကိုရင်နန္ဒီယသည်ခိုင်မဲထွန်းအား၎င်းစီရင်ထားသောလက်ဖက်တို့ကိုဝါးစီတယ်။ခိုင်မဲထွန်းလည်းကိုရင်နန္ဒီယပေးသောလက်ဖက်ကိုတစိမ့်စိမ့်ဝါးတယ်။ယင်းစီရင်လက်ဖက်သည်တာမန်ယောဂါဆိုပါကလက်ဖက်ရတာသာရှိမည်။သူတစ်ပါးပြူစားတာမှန်လျင်ချိုးတယ်။ဆုံးဖန်းစားလျင်လွန်စွာခါမည်။နှစ်ဖန်းစားလျင်စိတ်နေ။တောသူတစီဘုတ်ဖန်းစားလျင်ချင်းလေတယ်။ဂျိုမာဒရာဖန်းစားလျင်ဖန်သည့်သဘောမှရှိတယ်။တေမီအနာမှန်လျင်အော့အန်လေတယ်။ရှိသမားသုံးအစီရင်လက်ဖက်ဖြစ်လေတယ်လက်ဖက်ကြောင့်အခြားဆိုးကျိုးကိုမဖြစ်စေခိုင်မဲထွန်းကဝါးနေရင်ပစောင်ကျင်းရန်ဖြင့်မျက်နာကိုရှုံပိန့်ကဝါးလက်စလက်ဖက်တို့ကိုထွေးထုတ်ပြစ်လိုက်ပြီးအာကွင်းလက်ဖက်ကလည်းတံမြာသီးဝါးသလိုပဲချင်းလိုက်တာဗျာတော်ပြီတပည့်တော်မစားကျင်တော့လက်ဖက်ခွက်ကိုကိုရင်နန္ဒီယဘက်ကိုပြန်ထိုးပေးတယ်ကိုရင်ကလက်ဖက်နဲငယ်ကိုယူပြီးဝါးကြည့်တယ်လက်ဖက်ရတာခါတက်တက်လေးရှိသည်မှာပခိုင်မဲထွန်းပြောသလိုနဲနဲမှမချင်ပေကိုရင်နန္ဒီယပြုံးနေစိတ်ထဲကလည်းဒီကောင်တော့တာမန်ဖျားနာတာမဟုတ်တော့ဘူးဖုံးတစီတကောင်ကပြူစားတာကိုခံရပြီပဲဟုအတက်တိလိုက်လေတယ်သို့တော်လဲကိုရင်ဒီခိုင်မြဲထွန်းကိုပေါ်၌မိသည့်အပကောင်ကိုမျှမြင်တွေ့ရခြင်းမရှိလျာတေချာအောင်ပရိရဲ့တုံး၍စုံစမ်းလေမှဟုတွေးမိလေတယ်ငါကြားတာမင်းတို့ညီကိုနှစ်ယောက်ကအဖွားတော်ကြီးမြဲကိုမပြုစုပေးကြင်ကြဘူးဆိုအဲ့ဒါဟုတ်သလားခိုင်မြဲခိုင်မဲထွန်းကကိုရင်ရမချီသွားဖျဲရေပြပြီအစတော့အဖွားကိုတပည့်တော်တို့ညီကိုတွေကောင်းကောင်းမွန်ပြုစုပေးကြပါလေကိုရင်ဟာနောက်တော့အဖွားခဏခဏခေါ်နှင်းခိုင်းနေ
တပည့်တော်တို့စောနေချိန်လဲခေါ်နှင်းခိုင်းတာပဲတခါတခါနှင်းခိုင်းကြာကြီးနှင်းပေးရတယ်အဖွားကိုနှင်းပေးပြီးရင်တပည့်တော်တို့ညီကိုနှင်းအောင်စလုံးမလှုပ်ချင်မသေးချင်တော့အောင်ကိုနွမ်းဖက်သွားကြတယ်ကိုရင်နေလို့မကောင်းချင်တယ်လို့ကိုဖြစ်သွားတာဗျာဒါကြောင့်အမေကိုဖွင့်ပြောတော့အမေကတပည့်တော်တို့တနာပြီးတော့နေတယ်နေကင်းမဲ့ဆိုတပည့်တော်တို့ညီကိုအိမ်မှာမနေကြနဲ့ရှောင်နေကြရွာထဲသွားကစားကြကြည့်ဆိုပြီးတော့လွတ်ပေးထားတာဟင်အဲ့ဒီလိုကြတော့ကြံခဲ့တဲ့မင်းတို့ညီမလေးကိုခေါ်မခိုင်းဘူးလားမီးကိုကြအဖွားခေါ်မခိုင်းဘူး तू ကငယ်သေးတယ်လीနောက်ပြီးတော့မီးယူရတဲ့ဖွားခိုင်းဘာမှလုံးမပေးဘူးသူ့ဘာသာသူအိုးဘုတ်တွေနဲ့ကစားနေတာ哦မီးယူကဘာလို့အဖွားခိုင်းတာမလုပ်ပေးတာလဲကွာဒါဒီလိုပါတခါတော့ကမီးယူတယောက်တည်းအဖွားခိုင်းနဲ့ဝင်သွားဘူးလေမီးယူကငငယ်လေးကပိုးအပ်ဆိုရင်တေကြောက်တာလေသူ့ဘော်ပိုးဟန်များကြလာလို့ကတော့တကိကိနဲ့တက်ကြောပဲမီးယူကဖွားခိုင်းတဲ့မှာပိုးဟတ်တွေ့တဲ့တကောင်လည်းမဟုတ်ဘူးတဲ့အဖွားရဲ့ခြုံဆောင်အော့ကန်တွေထွက်လာတာ၄50ကောင်တော့ဆိုပဲဖျားအဲ့ကလေးကမီးယူကဖွားခိုင်းတဲ့ကိုလုံးဝဝင်တော့တာပဲဖျားကိုရင်တန်ဒီရသည်နောက်ထပ်အချက်တစ်ချက်ကိုတိလိုက်ရပြန်ပြီအဖွားတော်အိမ်မဲအိယာရင်ဘိုးဟက်ကောင်များတွေ့ရသည်ဆိုတော့သူထင်ထားတာနဲ့အတော့ကိုနီးစပ်နေပြီဟုတွေးပူလိုက်မိတယ်တနေ့နေပါဦးငါမီးစမ်းအောင်မယ်ခိုင်မရမင်းတို့ကအဖွားတော်အိမ်မဲကိုအမျက်နှိပ်ပေးရတယ်ဆိုတော့အဖွားစီကလူမမာနဲ့မနှံ့ဘူးလားကွာအာဘာပြောကောင်းမလို့ကိုရင်ကနန်တာပေါ့နန်တာမှအတော့ကိုနန်တာဗျအောက်သူးသူးနဲ့အပုတ်နိုင်နန်တာတော်တော်ဆိုးတဲ့နိုင်ပါဗျာမင်းတို့အမေတို့အဖေတို့ကအဖွားကိုရေဘက်မတိုက်ပေးကြဘူးလားရေမချိုးရင်တော့မှတနေ့နှစ်ကြိမ်လောက်တော့ရေဘက်တိုက်ပေးမှာပေါ့အမလီကိုရင်ရေဘက်တိုက်ဖို့နေနေတာသာအဖွားရေကိုမတောက်တာဗျအဖွားအခန်းထဲမှာဖေကဒန်းချိုင်လုံးနဲ့ရေချိုင်တဲပေးထားတယ်ရေဆိုင်အော်မတောင်းရအောင်လို့ဆိုပြီးတော့ထားပေးထားတာဘာလို့လဲမသိပါဘူးအဲ့ဒီရေချိုင်တွေကရေအဖွားတစ်စက်မှတောင်းမတောင်းဘူးအမြဲတွန့်ပြစ်တာတွန်တာအဖေတို့မေတို့မှသိအောင်ခိုးတွန်တာနော်တပည့်တော်ကမျက်မြင်ကိုရင်းမလို့သိတာဒန်းချိုင်ထဲကရေကိုအဖွားတော်ကြီးမြဲခေါင်းရင်ပရင်းပေါက်ကနေခိုးခိုးတွန်နေတာကိုခိုင်မြဲထုံးတို့မောင်နှမ3ယောက်စလုံးတည်နေကြသည်ဘာလို့လဲဆိုတော့ခေါင်းရင်ပရင်ပေါက်အောက်ကမြေကွက်လက်မှာသူတို့ကစော်ကစားနေကြမဟုတ်လားကိုရင်နရီယာမှာသူဤတန်တရားကိုထပ်မံတီးပြုတ်ရန်အတွက်အချက်တစ်ချက်ကိုထပ်ရပြန်ပြီဖုံးပိတ်စားသည့်ရေကိုကြောက်တယ်အပုံနဲ့ဟောင်းနေ၎င်းအိယာရင်ပိုးဟက်ပိုးလောင်လန်စားသောအကောင်ငယ်များကိုတွေ့ရတတ်တယ်အခုအဖွားတော်ရင်မြဲသည်ထိုအချက်များဖြင့်လာ၍ကြိုက်ညီနေလေတယ်ဒါနဲ့မနက်ကငါဆုံးငံကြွားတော့မင်းတို့မေအမဲသားဟင်းတွေပျောက်ကုန်နေဆိုအဲ့ဒါဘလို့ဖြစ်တာလဲခိုင်မင်းကပြောမပြောချင်ပါဘူးကိုရအဲ့ဒါလည်းအဖွားလက်ချက်ပဲနေမှာပဲအဖွားရေးသားမတောက်တာနော်တနေ့တနေ့သူ့ထမင်းကျွင်းအသားဟင်းမပါလို့မရဘူးအဖေကအဖွားကိုဓာတ်စာလေးဆိုပြီးတော့အသီးနှံလေးများတက်လဲကျွေးလို့ရှိရင်တိုင်အောင်ပြောင်းဆန်အောင်သာမတ်ချွေးမချွေးမပီသားတယ်ရောက်ခမပေါ်မတတာဘူးအသားဟင်းငါးဟင်းကြတော့သူတို့ဘာသာဖွက်စားတယ်ငါ့တော့အသီးရွက်နဲ့ကျွေးတယ်ငါ့ကိုအငတ်ထားခြင်းကြတာလားဆိုပြီးတော့ဘာဖြစ်နေညာဖြစ်နေလဲစူပူပါလေးဟုတ်ကိုရအဖေပြန်လာရင်လည်းကရုံးကြိုက်နဲ့အဖေနဲ့မေကိုရန်တိုက်ပေးသေးတယ်လေ။သူ့ကိုထမင်းမမမကြွေးပါဘူးအငတ်ထားပါတယ်ဆိုပြီးတော့ရန်တိုက်ပေးတာ။အဖေကဘာသိမှလဲ။သူ့အမေကိုအဲ့ဒါလိုလောက်ရကောင်းလားဆိုပြီးတော့အမေကိုရိုက်တာပေါ့။ဒါကြောင့်အမေကသူမစားရင်နေပါလိမ့်စေ။အဖွားကိုအသားငါးရင်တစ်ခုပအောင်ချက်ကျွေးရတယ်။အဲ့ဒါမှအဖွားကကျင်းတဲ့ကိုကိုကိုရင်အဲ့ဒီလို။နေပါအောင်ခိုင်မရ။မင်းခုနကပြောတဲ့ထဲမှာဟင်းပြောက်တာအဖွားလက်ချက်ပဲနေမှာဆိုတော့မင်းကအဖွားဟင်းကိုစားတာမြင်ဘူးလို့လား။မြင်ဘူးတာပေါ့ကိုရင်။အဲ့တော့ဆိုတပိတော်လေးကြောက်လုံးတော့អော်လဲမော်ရေ။အသားလေးတိတ်တိတ်အိရတဲ့ဝင်ပြီးတော့စောင်းကောင်းပြီးခြုံနေရတယ်။အဖွားမိဖို့ကြောင့်လည်းအသားဟင်းတွေအငမ်းများစားနေရများလူလူတော်မထင်အောင်ပြကြောက်စရာကြီးကိုရင်ဟိုတပည့်တော်လည်းပူဆိုးတာကအလက်ကောင်စားနေထုံး။ तू လည်းဖွားစားတော့မြင်မှုတယ်။ तू ဆိုဖျားတော်ကြီးလားနော်။ဟေးစားနေထုံးကဘယ်လိုမြင်ရလို့လဲ။ခိုင်မဲထုံးကအခုပြောခုပင်မြင်တွေ့ရသလိုကြောက်ရွံ့စွာပြန်ပြောင်းပြောပြလေးတယ်။ဟိုအဲ့ဒီနေ့ညနေကအဖွားအတွက်ဝက်ကလီစာရင်ချက်ကျွေးတယ်။အစိတ်သားပဲချက်တာဆိုတော့တမိသားစလုံးညနေစာစားပြီးမှဟင်းရောထမင်းရောကုန်သွားတာ။အိုးရီပကံနေတပိတော်အကုန်ဆေးပြီးတော့ပကံစီမှာမောက်ထားလိုက်တာပေါ့။အဲ့ဒီညမှာခိုင်မဲထုံးမွေးထားတဲ့ရန်လုံဆိုတဲ့ခွေးကဘာကိုမြင်နေမသိ။တဝုတ်ဝုတ်နဲ့ဟောင်းနေလေတဲ့။ဦးချေထုံးကတနေ့လေလုံးပေမန်းသည်မဟုတ်နေ့နေ့ချာချာအိပ်ပျော်နေပြီ။မဝိုင်းလဲဘာထူးလဲ။တနေ့ကောအိမ်မှုကိစ္စဝါဝါကိုမယမနာလောက်ရသည်မဟုတ်ပေမန်း၍အိပ်ပျော်နေလေပြီ။ဟာအခုခိုင်မဲမင်းခွေးရန်လုံကလည်းဟောင်းလိုက်တာကွာ။သွားပြီးတော့ဟန့်ချီစမ်းပါဦး။တော်ရကြဖေးနိုးလာရန်လုံးပိတ်ရိုက်ခံရအောင်ပဲလက်တံပြောင်သည့်အဖေအကြောင်းသိနေ၍ဇာနီထွန်းကဤသို့ဆိုလိုက်ခြင်းဖြစ်တယ်အဖွားခန်းနဲ့ကက်လျက်ကကျမ်းမြေပေါ်မှာအိတ်နေကြညီကိုနှစ်ယောက်ဟာခွေးအောင်တန်ကြောင့်အိတ်ပြော်ရမှနိုးလာကြခြင်းဖြစ်တယ်ဇာနီထွန်းကအိမ်မုံစုံမွားနဲ့သူ့အကိုကိုခွေးကြည့်ခိုင်းနေတယ်ခိုင်မဲထွန်းကမကြားရောင်ပြုတ်၍အိမ်မဲအိတ်နေတယ်အချိန်ည7နာရီကျော်ပြီဖြစ်တယ်အကိုဖြစ်သူကိုနှိုးမရတော့ဇာနီထွန်းပဲထလိုက်တယ်အပြင်မှာကလာတာနေတယ်။ဇာနီထွန်းဒီအိမ်ပြင်သို့ထွက်၍ရန်လုံးဟောင်းနေသောနေရာသို့သွားတယ်။တခါတလေခွေးတွေကမွေတွေ့လျင်လည်းဤသို့ဟောင်းတက်တယ်။
ထိုးချောင်းဇာနီထွန်းသည်တွေ့ရာတုံချောင်းတစ်ချောင်းကိုလက်ထဲအသင့်ကင်သွားလိုက်တယ်။ရှန်လုံဟောင်နေသည့်နေရာကအဖွားခန်းခေါင်းရင်တကာတဲ့တဲ့အောက်ကတဏ္ဍခါပန်းယုံအနီးဖြစ်တယ်။တဏ္ဍခါပန်းမင်ကအဖွားကျမ်းမာစင်ကစိုက်ထားခဲ့ခြင်းဖြစ်တယ်။အဖွားကတဏ္ဍခါပန်းရနံ့ကိုနှိမ့်ချလိုက်တယ်။မျိုးစာကောင်းမွန်ပြီးရေမြဲလောင်းပေးသဖြင့်တဏ္ဍခါပန်းမင်သည်လူတရမကရှိကြပြီ။တဏ္ဍခါပန်းဟူသည့်အနေငယ်လှုပ်ခတ်သွားပြီးရန်လုံးကြီးဟောင်တန်ပြင်ကြောင်တကောင်ကြီးအတန်ကိုပါကြားလိုက်ရတယ်။ကြောင်ကြီးအတန်ကနာနာချင်းချင်းအော်ဟစ်လိုက်တန်ဖြစ်တယ်။ဇာနီထွန်းစိတ်ထဲရန်လုံးကဝင်ဆွဲသည်ဟုအောင်းမေကခတ်သွက်သွက်လေးတဏ္ဍခါပန်းပင်တစ်ဖက်ကိုဒုတ်ဆွဲဝင်လိုက်တယ်။ရန်လုံးသည်ဇာနီထွန်းဤပြေးကပ်လာပြီးအကာအကွယ်ပေးသလိုဖြင့်ထိတ်မှပိတ်စည်းရက်နေပြန်လေ။အရေးမဲတစ်ခုသည်ဇာနီထွန်းမရောက်မီလေးမှတွင်လှစ်ခနဲအင်းကြီးအနောက်ဘက်ထဲသို့ပြေးဝင်လိုက်သည်ကိုမြင်လိုက်ရတယ်။ဟင်အဲ့ဒါဘာကြီးလဲ?လင်းမြန်လုံး၍လူရောဟုတ်ရဲ့လားဟုဇာနီထွန်းစိတ်ဝယ်တန်တရားဝင်သွားလေတယ်။ထိုရိုက်သည်မိဖို့ကြောင့်အနီးပျောက်ကွယ်သွားတယ်။ဇာနီထွန်းသည်ထိုအချိန်ကကြောက်ရကောင်းမှန်းမသိတဲ့။ခလေးပြီးပြီးဆက်စုလိုစိတ်ဖြင့်မိဖို့ကြောင့်တို့သွားချောင်းကြည့်ရန်ဆုံးဖြတ်လိုက်တယ်။ဇာနီထွန်းမိဖို့ကြောင့်တကားကိုမဖွင့်တကားကိုအသာလှက်၍ချောင်းကြည့်လိုက်မိတယ်။မြင်ဝင်းကိုမြင်လိုက်ရပြီးကြောက်လန့်ကြအာဟုအော်ရန်ပြူပြီးမှတတိတရားဖြင့်ပါဇက်ကိုလက်ဖြင့်ပိတ်လိုက်သည့်အခါအာဟုအတန်မထွက်တော့ဘဲဥကနေဟုသာခတ်အုပ်အုပ်အတန်ထွက်သွားလေ။ဇာနီထွန်းမြင်ရသည်ကအဖွားတော်ရင်မြဲသည်စောင့်ကြောင်ကြီးငုတ်တုတ်ထိုင်လျက်ကြောင်တကောင်ဤဝမ်းပိုက်ကိုအရှင်လက်လက်ဖောက်ထုတ်ကာစားသုံးနေခြင်းဖြစ်တယ်။အဖွားတော်ရင်မြဲသည်အဖြူတဝက်အနက်တဝက်ရောရှက်နေသောဆန်စာများကိုဖားရချထားတယ်။မျက်လုံးများကအနက်ရောင်ဟုဆိုတော်ညာမိဖို့ကြောင့်မှောင်လူတဲတွင်အယောင်တစ်မျိုးတောက်ပနေလေ။ကြောင်ဤဝမ်းတွင်ကလီစာများကိုငြိမ်ချက်စွာစားတောင်းနေသည်မှာအလွန်ကြောက်မက်ဖွယ်ရာကောင်းနေလေ။ပစောင်းနှစ်ဖက်စလုံးတွင်ကြောင်မွေးများဖြင့်ကြောင်သွေးများကစီးကြပေးကြနေလေ။အဖွားတော်ဤမဲကိုဇာနီထွန်းသည်လူတယောက်ဟုမြင်လို့မရတော့ပေ။နာနာဘာဝတရေတစီတကောင်ဟုသာမြင်မိနေတော့လေ။ကြောက်လုံး၍ကိုကတစက်စက်တုံနေ၏။ကြာရင်တော်ဤမဲကရိတ်စားမိတော်မူဖြစ်တယ်။ထိုအချိန်တွင်ဇာနီထွန်း၏အနောက်ကနေလက်တစ်ဖက်ဖြင့်တိုင်းဖက်တာကိုခံလိုက်ရသလိုပါဇက်ကိုလည်းကြံလက်တစ်ဖက်ကလာပိတ်လိုက်တယ်။ဇာနီလှည့်ကြည့်လိုက်တော့သူ့ကိုခိုင်မြဲဖြစ်နေတယ်။ခိုင်မြဲကရှူတိုးတိုးဟုလှုပ်ပြကဇာနီလက်ကိုဆွဲ၍ထိုနေရာမှအသာထွက်လာခဲ့လေတယ်။ညီကိုနှစ်ယောက်အိပ်ရာထဲပြေးဝင်ကတယောက်ကိုတယောက်ဖက်၍ဆောင်းကိုခြေစုံကောင်းဆုံးခြုံထားလိုက်ကြတယ်။မကြခင်သူတို့ကြမ်းပြင်ပေါ်နင်းလျှောက်သည့်ခြေတံကိုကျလိုက်သည်။ဇာနီကအငဲပြီးပြီးကြောက်လွန်း၍ဟင့်ငနဲ့အတန်ထွက်၍တချက်များရှိုက်လိုက်မိတယ်။သူတို့ညီကိုကြားနေရသောခြေတံသည်အဖွားခန်းလောက်စီမှရက်တံသွားတယ်။တခဏအကြာ၌ထိုခြေတံသည်သူတို့ညီကိုရှိရာခြေနှောင်နီးတို့တိုင်ရှောက်လာပြန်တယ်။ခြေတံသည်သူတို့ခြေနှောင်နီးရက်တံသွားတယ်။ဇာနီမှာဗဇက်ကိုသူ့လက်နဲ့သူအတင်းပိတ်ထားကမျက်စိဆုံးမိတ်ထားတယ်။ခိုင်မြဲမှာဆောင်းပုံတွင်းမှချွေးတီးတီးကြလျက်ကြောက်ရွံ့နေမိတယ်။သို့သောသူတို့ညီကိုသည်အတန်လုံးဝမထွက်ရဲကြကြ၏။အပြင်ဘက်မှအပုံနှံကြီးသည်သူတို့ဆောင်းကြုံတွင်းတို့တိုင်နှံ့ဟောင်းလာ၏။ညီကိုနှစ်ယောက်စလုံးဗဇက်ရောနှာခေါင်းပါလက်ဖြင့်ပိတ်ထားရ၏။အသက်ရှူတန်ပြင်းပြင်းကြီးသည်သူတို့အနီးမိနစ်ခန့်ကြာအောင်တရှူရှူမှုတ်ထုတ်လိုက်ရှူသွင်းလိုက်လုပ်နေ၏။သို့သောဘာမှမကြလိုက်။ထိုအသက်ရှူတန်ကြီးသည်သူတို့အနီးကထထွက်သွားသောခြေတံနှင့်အတူပျောက်သွားတော့၏။ထိုအခါမှခိုင်မြဲတို့ညီကိုတပ်ပြင်းကိုချနိုင်တော့၏။ထိုညကမိုးလင်းသည့်တိုင်သူတို့ညီကိုကောင်းစွာအိတ်မပြောတော့ကြည်ဘယ်ချိန်သူတို့အိယာကိုပြန်လာမလဲဟုယင်တထိတ်တိတ်နှင့်ရှိနေကြတော့လေမိုးလင်းတော့အလက်ကောင်ဇာနီထွန်းကသူ့ကိုလက်ဆွဲ၍မိဖို့ကြောင့်ကိုမယောင်မလဲသွားကြည့်တယ်မိဖို့ကြောင့်မြေပြင်ပေါ်မှာကြောင်တကောင်ဤအမွေးအချို့ကိုတွေ့ရတယ်သို့တော့သွေးစသွေးနာတို့ကိုမှမမြင်ရကြည်လင်းအာယုံတက်တော့သူတို့ဤအနောက်ဘက်အိမ်နီးချင်းဖြစ်သူဒေါတုံကြီးအလန်တကြားအော်တန်ကိုကြားရလေတယ်အမလီဟဲငါကြောင်မာလေးကိုမှလှုပ်ရက်လေချင်းရက်ဆက်လိုက်ကြတာဒေါတော်ကြီးအိမ်ကကြောင်မာလေးမိနိုသည်ဘိုင်ဟောင်းလောင်းပွင့်လျက်တည်နေပါတော့လေကိုရင်အန္တရာသည်ဘွားအမြဲကို၌ဖုတ်တစေဝင်ရောက်ခိုးအောင်းနေကြောင်းအတီးပြုတ်လိုက်ပြီဖြစ်တယ်ထိုဖုတ်တစေသည်နေဗနာအိယာရဲတဏီကုံအောင်ခွေခောက်လဲလျောင်းနေတတ်ပြီလူတို့ကြွေးသောအစာကိုစားလေတယ်ထိုသောစားရမှာလေအညီဟောက်ဖြစ်သောအသားငါမပါလျင်မစားကြွေးသောသူတို့ကိုရန်လှုပ်လေရှိတယ်
ခိုင်မြဲထုံးနှင့်ဇာနီထုံးတို့ကိုမကြာခဏခေါ်ယူ၍အနှင်းခိုင်းသည်မှာခလီနီယောက်၏အသွေးသားကိုစုပ်ယူဝါမျိုးလိုသောကြောင့်ဖြစ်တယ်။ဖုဒ္ဒစီသည်၎င်းပူကန့်နေသောခန္ဓာကိုယ်နှင့်ကြာရှည်ထိတွေ့ပါကထိုထိတွေ့သူ၏အသွေးသားကိုစုပ်မျိုးယူနိုင်စွမ်းရှိတယ်။ထိုသို့စုပ်ယူသောကြောင့်နင်းပေသောသူတို့မှအာရင်ကုန်ခန်းလွယ်လေတယ်။လွန်းလွန်းဖက်ဖက်နှင့်ခန္ဓာကိုယ်ကမလုတ်ချင်မသေးချင်းသလိုခံစားရတယ်။ယခုခိုင်မြဲထုံးတို့ညီကိုနှစ်ယောက်အာရင်ကုန်ခန်းကြသည့်အကြောင်းရင်းတစ်ရက်ခန့်မှာဖုတ်ပိတ်တာဝင်ရောက်နေသောဒေါ်အိမ်မြဲကိုနင်းနှိပ်ပြရသောကြောင့်ဖြစ်တယ်။ဒီဓမ္မကဖုတ်ပိတ်တာအားအိမ်တွင်းမှလက်ခံထားပါကကလေးနှစ်ယောက်ဤကံကြမ္မာမှာစဉ်းစားလို့ရနိုင်ပွဲမရှိကြိတ်။အသက်ကိုပင်ဆုံးရှုံးနိုင်နေတယ်။ထို့ကြောင့်ကိုရင်တန်တရသည်ဖုတ်ပိတ်တာအားနှိမ်နှင်းရန်ဆုံးဖြတ်လိုက်လေတယ်။ဖုတ်ပိတ်တာထွက်သွားပါကဖွားအိမ်မြဲသည့်အသက်ဆက်ရှိတော်မူမဟုတ်အမှန်တော့ဘွားအိမ်မြဲသည်လွန်ခဲ့သည့်နှစ်လခန့်ကပင်အသက်မရှိတော့ကြိ။ဒေဂန်ဤအသက်ငင်းနေချိန်၌ဘွားအိမ်မြဲကိုယ်တည်းကိုဖုတ်ဝင်နေခြင်းဖြစ်တယ်။ရှင်အောင်ဆိုရလျင်ဘွားအိမ်မြဲသည်လွန်ခဲ့သောနှစ်လခန့်ကကွယ်လွန်သွားပြီဖြစ်ပြီးယခုရှိနေသောဘွားအိမ်မြဲသည်ဖုတ်ပိတ်တာတကောင်ကအစာဝင်လှုပ်ရှားနေခြင်းဖြစ်လေတယ်။ယခုသက်ဝင်လှုပ်ရှားနေသူသည်ဘွားအိမ်မြဲမဟုတ်တော့ကြိ။ကိုယ်အန္တရာယ်သည်နောက်တစ်နေ့ဆုံးခံပြီးချိန်၌ခိုင်မြဲအားအမေဖြစ်သူဒေါ်ဝိုင်းနဲ့တူသူ့ចောင်းတို့ခဏလာခဲ့ဖို့မှားလိုက်တယ်ဒေါ်ဝိုင်းမှာကိုရင်နန္ဒီယာចောင်းကိုတီထားသူဖြစ်သောကြောင့်အာကိုတကြီးဖြင့်ចောင်းတို့လိုက်လာတယ်တက္ကမကြီးဒေါ်ဝိုင်းကျုပ်ဝင်းဝင်းပဲပြောတော့မယ်ခမရောက်ခမကြီးဖွားရင်လည်းကိုမှာဖုတ်တစီတကောင်ဝင်ရောက်ပူကတ်စားတောင်းနေထိုင်နေတယ်ကြားလိုက်ခမတို့သားသမီးတွေကိုဥပတ်ပေးလာနိုင်တယ်အိုပြားကုန်ကုန်ပြောမယ်ဖုတ်တစီကခမတို့တိန်လုံးကိုမကြမ်းမမှာဖြစ်အောင်ရင်လုံးမယ်ပြီးအသက်ကိုပါအန်ရီဆက်ပေးလာလိမ့်မယ်တက္ကမကြီးတော်ဝိုင်းကဖះဖះတပီတော်မှာထင်တော့ထင်သားဖះရောက်ခမဆိုတော့တပီတော်မှာကပြောရင်ဝင်တို့လို့ညူစုတယ်ဆိုပြီးတော့ဖြစ်အောင်မယ်ဒါကြောင့်မပြောရတာနဲ့ယောက်ျားကိုဖွင့်မပြောရခဲ့ဘူးဖះယောက်ျားလည်းသူ့အမေကိုတည်နေနေမှမခံတော့တပီတော်မှာတော့ဒုက္ခပါပဲဖះကိုရင်ကဲနိုင်မယ်ဆိုရင်ကဲပါအောင်တပီတော်တို့မှာအားကိုးစရာမရှိလို့ပါဖះကောင်းပါပြီတက္ကမကြီးကျုပ်စွမ်းတော့ကူညီပါမယ်ခတ်တာတကကြီးဦးချစ်တုံးကသူ့အမေဖုတ်ဝင်နေပြောရုံမှမဟုတ်ဘူးအဲ့တော့အရင်ဆုံးတက္ကမကြီးခင်မုံဦးချစ်တုံးကိုတိုင်သူ့မိတော်ရင်မြဲမှာဖုတ်စီပူကတ်နေရစွာကိုတိတာထင်ရှားလျောင်အရင်လုံးလီမှာဖြစ်မယ်။ကျုပ်တကမာကြီးကိုကျုပ်ဆရာဥတုတော်ကိုယ်တိုင်စီရင်ပေးထားတဲ့ဆက်ဖျောင်းနိုင်သုံးနိုင်ပေးလိုက်မယ်။အဲ့ဒီဖျောင်းနိုင်ကိုခမရယောက်ျားညနေစာထမင်းစားတဲ့ချိန်မှာထမင်းစပွဲပေါ်တိုင်ထွန်းထူးကြမကြကြည့်။ပြီးရင်ည9နိုင်မှာတိုင်ထွန်း။ဘယ်နေရာမှာထွန်းရမလဲဆိုတော့ဖွားရင်မြဲအိယာနဲ့အနီးဆုံးမှာသွားထွန်း။ဖုတ်စီကိုခမရယောက်ျားထင်ရှားမြင်ရလိမ့်မယ်။တိုင်ရုံတော့ချန်ထားလိုအပ်မှဆက်ထွန်းဖို့ဒီဆက်ဖျောင်းနိုင်ရဲ့အစွမ်းကအစားပေးမှန်သမျှပြည့်စည်တယ်ပြောကမှန်သမျှထင်ရှားစီတယ်တက္ကမကြီးပြီးရင်ကိုရင်နန္ဒီယကအသိဉာဏ်ယူထားသောအတန်ဖန်းကက်ဆက်ကလေးကိုပေးတယ်ရော့ဟောဒီကအတန်ဖန်းတိတ်ခွေကက်ဆက်လေးယူသွားအောင်ဒီထဲမှာကြောင်းလိုက်စရာတော့ကိုယ်တိုင်ရုပ်ဖတ်တဲ့ဆဲထားတဲ့မြစ်တာတုတ်ကိုအတန်ဖန်းလာတယ်ခမရယောက်ျားသူ့အမေကိုယ်တည်းကဖုတ်တစေကိုတွေ့ပြီးဆိုရင်အဲ့ဒီမြစ်တာတုတ်ကိုသာဖွင့်ထားလိုက်ထူးခြားလာလိမ့်မယ်ကိုရင်နန္ဒီယသည်ဒေါ်ဝိုင်းအားတခြားမာသိန့်ဒီတို့ကိုအသေးချာမှားလိုက်လေတယ်ဒေါ်ဝိုင်းလည်းကိုရင်မာသမျှကိုတေးသေးချာချာလိုက်နာမှတ်သားခဲ့လေတယ်ညနေဆောင်ချိန်နေဝင်ဤတော်ခါ၌ဦးချစ်ထုံးတို့သားဖတွေထမင်းလက်ဆောင်စားကြတယ်ထမင်းစပွဲလေ၌ဖျောင်းနိုင်တိုင်းထုံးညီထားတယ်ဟာမဝိုင်းဒီကလေးမှမေယာကထူးထူးဆန်းဆန်းဖျောင်းနိုင်နေပါလေထုံးလို့ပါလားဟာဘက်ထရီမီးနဲ့လင်းပါတယ်ကွာဘာလို့အပူကုန်ရှာနေရသေးလဲဦးချစ်ထုံးကပြောပြောဆိုဆိုနဲ့ဖျောင်းနိုင်မီးကိုညှိမ့်တတ်ရန်လက်လှမ်းလိုက်တယ်သို့တော့ဒေါ်ဝိုင်းကမညှိမ့်တဲ့ကိုချစ်ထုံးအဲ့ဒါကျမတမင်ထိုးနာတာရွာအောင်ကကိုရင်လေးနန္ဒီယကပေးလိုက်တာတော့အန်ရယ်ကင်းဆက်ဖျောင်းနိုင်လို့ပြောတယ်။ဦးချစ်တော်လက်ကပြန်ရုပ်သွားသည်။ဖျောင်းနိုင်မီးကိုမငိမ့်တက်ဖြစ်တော့ပဲထမင်းကိုဆက်၍စားတယ်။ထူးခြားသည်မှာခါတိုင်းဆိုရင်ဦးချစ်ထွန်းသည်ထမင်းတစ်လုံးဝါးလျင်ဟင်းကြိုတစ်စုံတောက်လိရှိပြီးယနေ့တော့ဟင်းကြိုပကံကိုလုံးဝလက်မလန်းချင်ဦးချစ်တော်မျက်လုံးထဲတွင်ဟင်းကြိုပကံပျောက်နေသည်လားမပြောတတ်။ဦးချစ်ထွန်းနဲ့လားဆိုတော့မဟုတ်ချင်တခြားကလေးများကလည်းထိုဟင်းညိုပကံကိုလုံးဝမထိကြကြည်မဝိုင်းသည်ဒါကိုတရိထားမိလေကိုရင်ပြောသလိုထမင်းဝိုင်းမှာပင်ထူးခြားမှုကပြသနေလေဆက်ဖြောင်းနိုင်အစွမ်းကြောင့်ခက်စည်းခတ်ထားသောဟင်းညိုရည်သည်ချင်းဆုပ်ဆုပ်အနှံ့ထွက်နေခြင်းဖြစ်ပြီးအမြင်အာရုံမှာလည်းဟင်းညိုပကံသည်မဲ့တဲနေသောကြောင့်မတောက်ကြခြင်းဖြစ်တယ်ဖွားရင်မြဲသည်သူသားကဟင်းညိုတောက်လေးတောက်ထားရှိတာသိနေသောကြောင့်အမြဲတမ်းဟင်းညိုရည်ထဲကိုလူလေသည့်ခါတိုင်းခါစီအပင်ထဲခဲ့ခြင်းဖြစ်တယ်ခါစီအစွမ်းမှာညဘက်လုံးဝမနှိုးပဲအိပ်ပျော်တတ်ခြင်းဖြစ်တယ်ထိုးကြောင့်သာဒေါ်အိမ်မြဲကိုတဲကဖုတ်တစေသည်ညဘက်၌အင်ရှင်များမသိရလေအောင်
ဟင်းခိုးစားနိုင်ခြင်းဖြစ်လေတယ်။ထမင်းစားတော့ပြီးဦးချစ်ထွန်းသည်ခါတိုင်းလိုပဲသူ၏အမေရှိရာအခန်းသို့စကားဆမီပြောရန်သွားတယ်။ဒေါ်ဝိုင်းသည်စားတော့ပြီးပကံများကိုစေကျော်တင်ဆဲနေခဲ့တယ်။ကလေးသုံးယောက်ကခြံရှိလမ်းပေါ်ထွက်၍အခြားကလေးများနဲ့ကစားနေကြတယ်။ဦးချစ်ထွန်းသည်အခန်းထဲဝင်သွားသည့်အခါသူ့နှာခေါင်းထဲအပုံနံတစ်ခုကိုစရလာလေတယ်။သူစိတ်ထဲအမေရေမချိုးတာကြာပြီဟုသတိရသွားတယ်။အမေဒီကနေ့နေလို့ထိုင်လို့ကောင်းရဲ့လား။ဒေါ်အိမ်မဲသည်တားဖြစ်သူဦးချစ်တုံးကိုကြောပေး၍ကိုယ်တစ်ပိုင်းဆောင်ချုံကလှဲနေခြင်းဖြစ်တယ်။ဒေါ်အိမ်မဲသည်လှဲမကြည့်ပဲအေးဟုသာတံပြတ်ဆိုလေတယ်။ဒေါ်အိမ်မဲသည်လှဲမကြည့်ပဲအေးဟုသာတံပြတ်ဆိုလေတယ်။ဦးချစ်တုံးကအမေရေမချိုးတာကြာပြီနော်။အေးရတဲ့လှဲနေတော့ကြာရင်အမေရားနာတွေပါပြီးပေါက်လိမ့်မယ်။ဒီဥပုပ်ကြရင်အမေကိုကျွန်တော်ခေါင်းချော်ရေချိုးပေးမယ်နော်ထိုးကားဒေါ်အိမ်မဲသည်အလံတကြားဖြင့်ဟဲ့ငါထွန်းငါဘာသာရေမချိုးတာဘာမှမဖြစ်ဘူးမင်းပိုးတွေလာလုံးမနေစမ်းနဲ့ဒီမှာဟေ့ရေမချိုးလို့တေတဲ့မသာမရှိဘူးရေချိုးမှားပြီးတော့သာတေကြတာငါရေချိုးတင်ရောက်ရင်ငါဘာသာချိုးမယ်မင်းနဲ့ကွယ်ပူစရာမရှိရှာကြံလာပူနေတယ်ဖုံးဝင်သူတို့မှဓလေတိုင်းရေကိုအလွန်ကြောက်ကြတယ်ရေလည်းမတော့ရေလည်းမချိုးပဲနေကြတယ်ဦးချစ်ထွန်းမှအမေချစ်သားဆိုတော့တော်ရင်မဲကအတန်မာလိုက်တာနဲ့ရေချိုးဖို့ကိစ္စကိုနောက်တစ်ခေါက်ထပ်မပြောဝန်တော့ပါဘူး။တခြားเจ้าရတို့ကသာရှာကြံပြောကြရတယ်။သို့တော်လည်းထုံးစံတိုင်းသူကသာအမေပြေးနေမလားဆိုပြီးတော့လာစကားပြောရသည်။အမေဖြစ်သူတော်ရင်မဲကတော့အင်းတလုံးအေးတလုံးနဲ့ပြီးနေတယ်။ဦးချေတုံးကစကားမရှိစကားရှာပြီးတော်ရင်မဲကျမ်းမာစင်ကဖယားရှိကိုအမြဝေတန်ကိုတတိတရားဖြင့်အမေခါတိုင်းဆိုအမေဖယားရှိကိုတန်လေးကတိတ်ကြည့်နေဖို့ကောင်းတာပဲနော်မေ။အမေဝတ်တဲ့တံမကြရတာနှစ်လလောက်ရှိပြီမှတ်တယ်ဒေါ်အိမဲကိုတည်းရှိဖုတ်တစီကအလွန်လဲတယ်အေးကွယ်အမေကမကြမ်းမာတော့ဖရားတော်ဖြောင်းမရှိခိုးနိုင်တော့ပါဘူးကြမ်းမာကြီးကောင်းတော့လဲပြန်ရှိခိုးတာပေါ့ဦးချင်းတို့စိတ်ထဲတန်တရားမဖြစ်မိပါအဘဲเจ้าဆိုတော့အမေဒီမကြခဏချောင်းတခုစိုးလေရှိသည်မဟုတ်လားအဲ့ဒီတော့ဘယ်မှာလာပြီးတော့ဖရားရှိခိုးနိုင်မှမလဲပေါ့ထိုးချင်းဒေါ်ဝိုင်းဒီဒေါ်အိမဲခန်းထဲဝင်လာပြီးအမေအမေတို့ကကြက်ဆုပ်ပြုတ်လေးလောက်ထားတယ်ပူပူလေးတောက်ရအောင်နော်ဦးချစ်တော်ကဒေါ်ဝိုင်းစီမှာကြက်သားဆုပ်ပြုတ်ပကံကိုလှမ်းယူ၍ဘေးဘေးမဝိုင်းငါအမေကိုတခါတည်းတိုက်လိုက်မယ်ဒေါ်ဝိုင်းလည်းပကံကိုဦးချစ်တော်ကိုပေးခဲ့ပြီးပြန်ထွက်လာခဲ့လိုက်တယ်ခဏကြာဒေါ်ဝိုင်းပြန်ဝင်လာ၏ဒေါ်ဝိုင်းလက်ထဲတွင်ဖျောင်းနိုင်တဲ့တိုင်မီးထွန်းလာတယ်အခန်းထဲကမီးကမှိတ်နေရှင်အမေကိုမမြင်မဆန်းနဲ့ဆုပ်ပြုတ်တိုက်နေရမှာဆိုလို့ကျမဖျောင်းနိုင်မီးထွန်းလာခဲ့တယ်ဆုပ်ပြုတ်ထိုင်တောက်နေသောဒေါ်အိမ်မဲသည်စာဖျောင်းနိုင်ကိုမြင်လိုက်တော့ထိုင်နေရာမှာချက်ချင်းလှဲချလိုက်ပြီ။အိုေးညီးဖျောင်းနိုင်မလို့ပါဘူးငါမြင်ရတာပဲတော်တော်တော်ပြန်သွားမလို့။သို့တော်တော်ဝိုင်းဒီအကြံစီနဲ့ယူလာသည်ဖြစ်ရာဖျောင်းနိုင်ကိုထိုင်ကုန်တလုံးပေါ်တင်ထားလိုက်ပြီ။ဟုတ်ဟုတ်ယူသွားပါမယ်မေ။ကျမအမေဝတ်တွေမနေ့ကျရင်ရှော့ဖို့ဖို့လိုက်စုလိုက်အောင်မယ်နော်ခဏနော်မေ။တော်ဝိုင်းဒီဒေါ်အိမဲကြီးအဝတ်ဟောင်းတို့ကိုလိုက်စုနေလိုက်တယ်။ထိုအချိန်ကျက်စုပ်ပြုတ်ပကံကင်ထားသောဦးချစ်ထွန်းဒီထိတ်လန့်တကြားပကံကိုအောက်သို့လွတ်ကျသွားလေလေဟာအမေဦးချစ်ထွန်းမတ်တပ်ထားရလိုက်မိသည်ဆက်ဖြောင်းနိုင်အလင်းအောင်ကြောင့်ဒေါ်အိမ်မဲကြီးကိုနိုင်ပူးဝင်စားတောင့်နေသောမကောင်းဆိုးအားဖုတ်တစေကိုဦးချစ်ထွန်းပတ်ပင်းမြင်တွေ့လိုက်ရပြီမဟုတ်လားဦးချစ်ထွန်းသည်မျက်စိမျက်နှာပြတ်စွာကြာသွားသည့်ပကံကိုကောက်ယူ၍အခန်းပြင်သို့ဂရုံကင်ဖြင့်လာလာမဝိုင်းဟုသူစနီးကိုလက်ဆွဲခေါ်ကာအခန်းပြင်သို့ထွက်သွားလေတော့လေထူးဆန်းသည့်မှာဦးချစ်ထွန်းနဲ့ဒေါ်ဝိုင်းအခန်းပြင်ထွက်သည့်နှင့်ဒေါ်အိမ်မဲသည့်အိယာပေါ်၌လူးလိမ့်နေတယ်။ဟဲ့ဖျောင်းနိုင်ကိုယူသွားကြလေအမလီအလင်းရောင်အစူးချစ်ပြီးတော့ပူလိုက်တာငါနဲ့မတည့်ဘူးရဲ့အမြန်လာယူစမ်းငါထွန်းအခန်းပြင်ရောက်သည့်အခါဦးချစ်ထွန်းကသူ့မိစကားကိုမကြားသူမြင်တွေ့ခဲ့ရသည်ကိုအံ့ဩထိတ်လန့်စွာသူစနီးမဝိုင်းကိုလှမ်း၍မေးပြောပြောလိုက်တယ်။မဝိုင်းအမေကိုအမေကိုပေါ်မှာလေမင်းရောမြင်လိုက်လားဒေါ်ဝိုင်းပါဇက်ကပြန်မဖြေပါဦးချစ်ထွန်းကိုခေါင်းငိမ့်ပြလိုက်တယ်ဦးချစ်ထွန်းကြမ်းမြင်ပေါ်တော့အယုတ်ကျိုးပြက်ပြစ်ထိုင်ကြသွားတယ်ပါဇက်ကနေငါတို့ဘယ်လိုလုပ်ကြမလဲမဝိုင်းဒေါ်ဝိုင်းကသူ့လက်ထဲကအတန်သွင်းကက်ဆက်ကလေးကိုထုတ်ပြပြီးခဏနေကိုင်လေးနန်ဒီယာကကြောင်းမှာဝစ်တပြီးကျမတို့အိမ်ကိုလာခဲ့မယ်ပြောတယ်ကိုချစ်ထွန်းသူမလာသေးခင်ဒီတရားကိုဖွင့်ထားဖို့ကျမမှားလိုက်တယ်ဒေါ်ဝိုင်းကကိုင်လေးပြထားသည့်အချိန်ကက်ဆက်ခလုတ်ကိုဖွင့်လိုက်တယ်စပီကာမှကြည်လင်ပြတ်သားသောဆရာတော်ဦးသူမနာ၏မေတ္တာတုတ်ရုပ်ဖတ်တရေစေသည့်တံထွက်ပေါ်လာ၏
ဒုံဒုံဆိုပြီးဒေါ်အိမ်မြေကြီးခန်းထဲမှာထုရိုက်တန်ခြေဆောင်တန်များထွက်ပေါ်လာ၏မချေမနှက်ဖြစ်သောတန်ခြေနှက်ချက်ထဲရောက်သည့်အခါမချေမနှက်ဖြင့်အော်ဟစ်ညီးတွားတန်စသဖြင့်တအိမ်လုံးစူညံပွက်လောထကုန်၏ဝတ်တက်ပြီးချိန်ကိုရင်နန္ဒီရသည့်သူကရီတိုင်းဒေါ်အိမ်မြေတို့အိမ်ကိုရောက်လာ၏ဦးချစ်ထွန်းနှင့်ဒေါ်ဝိုင်းကဝမ်းသာအဲလဲကြိုဆို၍နေရာထိုင်ခင်းပေး၏လုံပေါင်းကိုရင်အခန်းထဲမှာတော့ကိုရင်ကြားတဲ့အချိန်မှာအမိတောင်းညံ့နေတယ်ကိုရင်နန္ဒီရကကိုရင်ရောက်လာပြီပဲမစိုးရင်ကြပါနဲ့ဒီဖုတ်တစီလောက်တော့ကိုရင်သားလေးနှင်နိုင်ပါလေဒါမဲ့ခုနကဒကမာကြီးပြောသလိုအခန်းထဲမှာတောင်းကြံနေတာဒကာဒကမာကြီးတို့ရဲ့အမေမဟုတ်တော့ဘူးဗျအဲ့ဒါဒကာကြီးမေရဲ့ကိုယ်ထဲဝင်ပြီးတော့အစားတောင်းကြံနေတဲ့ဖုတ်တစီတကောင်ပဲတကယ်တော့ဖွားတော်ရင်မြဲကမရှိတော့ဘူးရှင်းရှင်းဆိုရရင်လွန်ခဲ့တဲ့နှစ်လလောက်ကပဲဆုံးပါသွားရှာပြီအဖွားတော်ရင်မြဲအတက်ငင်နေတဲ့အချိန်မှာဖုတ်တစီကအစားထိုးနေရပြီးတော့လှုပ်ရှားနေတာဗျဒါကြောင့်ဒကာကြီးဦးချစ်တော်ကျုပ်အရင်ခွင့်ပန်ပါစေဦးချစ်တော်ကပြောပါကိုရင်တပိတော့ဘာလို့ပြရမလဲအခုကိုရင်ကဖွားရင်မြဲကိုကဖုတ်တစီကိုထုတ်ပေးလိုက်ရင်ဖွားရင်မြဲကိုဟာပဲ့ကန်သူမရှိတော့ပဲအသက်မဲသွားလိမ့်မယ်ဒါကိုရင်ကဖွားရင်မြဲကိုတတ်တာမဟုတ်ဘူးဖွားရင်မြဲကလွန်ခဲ့တဲ့နှစ်လကပဲကွယ်လွန်သွားခဲ့ပြီဖြစ်တယ်ဖုတ်တစီထွက်သွားတဲ့အခါမှာဒကာကြီးရဲ့အမေရုပ်လောင်းကိုမြင်ရပါလိမ့်မယ်အဲ့ဒီကကြာကိုရင်ကတတ်သိပြเสียမှာလို့ပဲဒကာကြီးနားလေသဘောပေါက်ပါလိမ့်မယ်ကဲဖွားရင်မြဲကိုရင်ကဖုတ်တစီကိုကိုရင်ထုတ်ရမလားဒကာကြီးဦးချေထွန်းဒီခတ်တွေတွေဖြစ်သွားပြီးစူညာနေတော့သူ့အမေခန်းစီကိုတက်ချက်များကြည့်သည်ဒေါ်ဝိုင်းကဦးချေထွန်းဒီခတ်တိုးတိုးဖြောင်းဖြားတယ်ဦးချေတို့ကောင်းညိတ်လိုက်တယ်မညိတ်လို့မဖြစ်သူ့အိမ်ရှိမှအိမ်ကြီးချင်းတို့ဆက်စုရန်ရောက်ကုန်ကြပြီဖြစ်တယ်နောက်ပြီးတော့လူမမယ်သားသမီး၃ယောက်တို့လည်းထဲစင်းစားပြီမဟုတ်လားကြာလင်ဖုတ်တစီသည်သူသားသမီးများကိုဒုက္ခကောင်းစွာပေးတော်မူဖြစ်တယ်ကိုရင်သည်ဖွားရင်မြေခန်းရှိမှတပလင်ခွေထိုင်လိုက်ပြီးအရင်ဥစွာစီးချတယ်ပြီးတော့ဖွားရင်မြေကိုခန္ဓာအတွင်းမှပူကတ်နေသောဖုတ်တစီတင့်အားကိုရင်မြတ်တာပို့ပါလေဖွားရင်မြဲအိမ်သူအိမ်သားများကိုမနှောက်ယှက်ပါနဲ့တော့တင်လို့ရကြွရသူသွားပါတင်းတွက်ကိုရင်ကုသိုလ်ကောင်းမှုလုပ်ပေးပြီးအမြတ်တမ်းများပေးဝေပေးပါမယ်အကယ်၍တင်မထွက်သည်ရှိသောကိုရင်နေဖြင့်ဤအိမ်တို့သာသနာဆောင်နတ်မင်းကြီးများအားပင့်ဖိတ်ရပါလိမ့်မယ်ထိုအခါသာသနာကိုစောင့်ရှောက်ကြကုန်သောနတ်မင်းကြီးများမှတင်အားတွေ့သောထုနှက်ရိုက်ပုတ်၍ဂုံးမှဆွဲကင်ကလွှင့်ပြစ်ကြလိမ့်မယ်အခန်းထဲကဖွားရင်မြဲကိုပူကတ်နေသောဖုတ်တစီသည်ဆက်ဖျောင်းနိုင်ကြောင်၎င်းမေတ္တာတုံ့ကြောင်၎င်းကိုရင်နန္ဒီရရဲ့စရဏဆွမ်းအားကြောင့်၎င်းဆက်လက်နေဝန်တော်ဟံမတူကျန်းကိုတဘုံဘုံထုရရင်သွားပါမယ်သွားပါမယ်မလောင်မနှောင်းမလုံဝန်တော်ပါဘူးကြောက်လာပါပြီပူလောင်လာပါပြီငါထွက်လို့ရအောင်တရားခွေပိတ်ပေးကြပါသွားပါမယ်ကိုရင်နန္ဒီရကဖုတ်တစီအိမ်ထဲကထွက်လို့ရအောင်တရားခွေဖွင့်ထားသောကက်ဆက်ကိုအပိတ်ခိုင်းလိုက်သည်မကြပါကက်ဆက်ပိတ်လိုက်သည်နှင့်ဖွားရင်မြေအိယာအထက်ကခေါင်းရင်တစ်ခါသည်လေးမတိုက်ပဲဝုန်းငနဲပွင့်သွားတယ်တကားပွင့်သည်နှင့်အပြင်ကလေကြောင့်အခန်းထဲကဆက်ဖြောင်းနိုင်ပြီးသည်ငိမ့်သွားတယ်အခန်းတွင်မှမဲမဲကြီးအရေးတရံတစ်ခုသည်ထိုပရင်းမောက်အပြင်ကိုထွက်ခွာသွားသည်ကိုအိမ်ထဲရှိဦးချစ်ထွန်းနှင့်ဒေါ်ဝိုင်းတို့နှစ်ယောက်ကောင်းစွာမြင်လိုက်ရတယ်ရန်လုံးကြီးဟောင်းတန်းရွာလမ်းပေါ်ကခွေးလေးခွေးလေးများရဲ့ဥဒံတွေဇက်တိုက်ဆိုသလိုပဲစုညံသွားခဲ့တယ်ကိုရင်နန္ဒီယကဦးစွာအခန်းတွင်သို့ဝင်၍ဖွားရင်မြဲကိုကိုစမ်းကြည့်တယ်ဖွားရင်မြဲမှာအသက်မရှိတော့ကြီးကိုရင်ကဦးချစ်ထွန်းတို့လင်များကိုဘက်ထရီမီးကြောင်းယူ၍လာကြည့်ကြရန်ခေါ်လိုက်တယ်ဘက်ထရီမီးကြောင်း၏အလင်းအောင်ဖြင့်ဖွားရင်မြဲ၏ရုပ်လောင်းကိုမြင်တွေ့ကြရလိမ့်မည်ဖွားရင်မြဲအိယာအောက်ကပိုးဟက်၄50ကောင်ထွက်ပြူလာပြီးကြောင်ကျူကြောင်ကြားတွေထဲပြေးဝင်ပျောက်ွယ်သွားကြတယ်ဖွားရင်မြဲကအယိုးပေါ်ရေတင်ုံလေး6တရောင်းနေသောရုပ်လောင်းဖြစ်တာတွေ့မြင်ကြရလိမ့်တယ်တဘောမှာယခုမှဆုံးပါသွားသောရုပ်လောင်းနေမတူလွန်ခဲ့သောနှစ်လကဆုံးသွားသည့်ရုပ်လောင်းကဲ့သို့ဖြစ်လေတယ်။ဂျေဇူးတင်လိုက်တာကိုရင်ဟုဦးချစ်တုံးကလက်အုပ်ကလေးချီပြီးတုံတုံရင်ရင်ပြောရှာတယ်။ကဲတခါကြီးတို့ထုံးစံရှိတဲ့အတိုင်းသာနိုင်ကိစ္စကိုဆက်ပြင်ပါတော့။ကိုရင်လည်းအကြောင်းကိုပြန်တော့မယ်။မနက်ကြမှာဆရာတော်နဲ့အတူတူအတူပါရှုကြွားခဲ့ပါမယ်။အခုတခါကြီးတို့အိမ်မှာဘာမှမပြောကမှမရှိတော့ပါဘူး။စိတ်ချလက်ချသာနေကြပါတော့နော်။ကိုရင်နန္ဒီယာကထို့သောနှုတ်ဆက်ပြီးအိမ်ထဲမှာအပြင်သို့ကြွားတယ်။ကျွာတွေကလူတွေကတော့ကိုရင်နန္ဒီယကိုခတ်တိုးတိုးလေးတန်ဖြင့်တစီနိုင်ကိုရင်လေးလိုနိုင်မယ်ကြီးမယ်ဆိုရင်ကြီးတော့ပါလေတိတ်ခါဆရာတော်ကြီးကြားနေရပဲနော်ကိုရင်လေးကအင်မတန်အိမ်နေတိတ်ခါရှိတာပဲဟူ၍တယောက်တစ်မျိုးချီးမွမ်းစကားစုံနေကြလေတော့တယ်ဟုတ်ကဲ့ပါဒီနေ့မြန်မာ Ghost Story Channel တင်ဆက်မှုကတော့လောက်ပါပဲခင်ဗျနောက်နေ့မှလည်းခုလိုလောင်းနာစေအားပေးကြဖို့ဖိတ်ခေါ်ပါစေဒီနေ့မှချိန်ပေးပြီးတော့နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရခင်ဗျကျွန်တော်အန်ခင်မူပါ